ရနေမင်းကြီးသည်လူသားများအားအလင်းတက်ပြီးရန်အတွက်ထွက်ပေါ်လာခဲ့ဖြစ်ပါဘုရားကြောင့်ကမှဒုံခေါက်ပန်းဂျေစီထူသာမေတ္တာပို့သံခဲ့ကျွန်တော်တို့ဤနိုင်ပင်ရကုန်ဤလူသားများကိုပြည့်စက်ကုန်ရကြွယ်အလင်းတကားကြီးလည်းဖွင့်လက်ခဲ့ပါမနာချင်လေးလှူရှာဆုံးသက်ဖို့လိုနေပြီတော့ကလည်းမျိုးသမိုင်းကောင်းတွေထားခဲ့ဖို့ဒုစံကြမနေ့ကပေးဆက်ခဲ့သောနာယီလမ်းကြောင်းများမူဖြစ်၍ယနေ့ပြစ်ဆုံးပံတွင်ပေးဆက်ရန်အသင့်အနေထားဖြစ်နေကြပါ ဝေဒန်းများ လုံအားပေးများ အလုံးအမှုဆောင်များ အပီပီတို့သည်ကံလည်းခင်သီလစောက်တည်ပြီးတော့ကုသိုလ်ယူရန်အသင့်ဖြစ်နေကြပါယူနီဖောင်းဝတ်ဆက်လိုက်ခြင်းသင်္ကန်းချုပ်လိုက်တကယ်လို့သီလလုံးချုပ်ရန်အရေးကြီးတာပါသည်နိုင်ကူညီမှုအသင်ယုံကံသင်ရှင်ရည်များအဖြစ်မတော်ရင်စီကြောခြင်းဘုသက်သေးနှင့်ပတ်ခံခြင်းတို့ဝိညာဉ်များအားစနစ်တကျဖြစ်ရန်အမှုဆောင်အဖွဲ့မှကောင်းဆောင်ရသည်အနီးကပ်ညွန်ကြားပေးကြပါမရှိပါဘာသာလူမျိုးမယူရင်အဲကွယ်လွန်တဲ့ကလေးနာမည်လေးပြောပါမလားဟာမောက်သူရနော်အသက်ကဘယ်လောက်လဲအသက်က3နှစ်နော်အဲပြင်ကလေးသေးရောဝင်တန်းများလူအားပေးများအမှုဆောင်များတို့သည်ရုံးတို့ရောက်ရှိကြောင်းလက်မှတ်ထိုးသူထိုးကပြားထုတ်ပြီးထုတ်ခဲ့ဒါဝင်အသီးသီးကိုဖန်ဆောင်ရရှိကြပါပြီအကူတင်လို့ရခဏလောက်အဲဒီနေ့အသင်းစီစဉ်တဲ့ဒီမှာ၈ဦးရှိတယ်။
侬还再去再点呗？皮为用乖点嘞，比赛呀，米的就米干呀，满缸呀，啊，真你他要昂，云南的老阿伯都不帮帮个家吧。都都咱们一出点到路那边去那一股你母的眼光嘛混得差到不卡不多这时间段都跟有月谁话不大北京都不比如北京西巴的路那边阿嘞谁话不大钱的不得月啊，对症拿来的好保养，先人家亲都跟外三娘洗把浴，外外内内母俱乐部把养，露娜娘、露娜仙娘的好保养，表家给家把的。咱们搬到刘大娘过来，陪妈过年前，家到咱家到，你那些娘对，为啥别亲？一位刘大娘过，身边母也需要，顾大别亲，在几万几刘大娘啊，陪妈过年顾大别亲都过，比老别家需要。等你等你，露娜的阿阿姐嘛，那丫头啊，看没顾大北京，谁话伢北京都不，比老北山些稀巴的。
စီဝါမကူတာခင်ကျွန်တော်တို့ဤဒုက္ခကုသိုလ်ဖြစ်စေကံကိုလာရောက်ကလေးကစေကံတာဝန်ချဖွင့်ခံများလုံအားပေးများဤဂယုဆိုင်မှုသက်ဆံမှုပေးဆက်မှုတို့သည်လူနာဤယောဂတဝက်ခံနေပါပွားစီရန်အရေးကြီးပါထို့ကြောင့်အကျဉ်းနာကယုနာမူဒိတာဝါဒနာမှအစပြုပြီးအရေးကြီးပါပြီဖြစ်ပွားပုံကာဝယ်ပုံဂယုဆိုင်ရန်ကုသပုံတို့ကိုစိတ်ရှိရှိဖြင့်မေတ္တာရှိထား၍ကုသပေးခဲ့ကြပါသည်လူအပ်ပါကသွေးကြိုစီကြို HIV ရောဂါတဲ့သူအတွေ့သွေးစစ်ပေးခြင်းဓာတ်ခွဲပေးခြင်းတို့ကိုလည်းထမ်းဆောင်ပေးရရှိပါပြီ။နေ့စဉ်လူနာ152ရာခန့်ကိုကုသိုလ်ရှင်ဆရာဝန်ကြီးဆရာဝန်မကြီးများအယောက်40ခန့်နဲ့အခမဲ့ကုသပေးရရှိပါသည်ကျွန်တော်နိုင်ကုညီမှုတင်ရန်ကုန်ဒုက္ခကုသိုလ်ကြီးစကြံကိုအငယ်ဘယ်လိုသိပြောဒီလိုလာရောက်ပါဘူးဒီဈေးကောင်းကိုကျွန်တော်စုံစမ်းနေတာကြာပြီဘာလို့လဲဆိုတော့ကျွန်တော်လိုအသက်အရွယ်ကြီးတဲ့ပုဂ္ဂိုလ်တယောက်ကကျွန်တော်ပြောလို့မင်းကအရေးပေါ်ကိစ္စလေးပါလိမ့်ရှိရင်ဥက္ကလာမှာကုကြီးကျောင်းမှာတဲ့သူပြောပြပြချင်တယ်အဲ့မှာကုကျော်သူတို့ဈေးကောင်းဒီကုသိုလ်ကြီးဈေးကောင်းဖွင့်နေတယ်တဲ့ဆိုတော့ကျွန်တော်တပတ်နှစ်ပတ်လောက်ကြာတော့ကျွန်တော်သွားစုံလမ်းသွားစုံလမ်းတော့တိုက်တိုက်ဆိုင်ဆိုင်ကအဲ့ဒီကပိတ်ပြီးတော့ပြောင်းနေတဲ့အချိန်ဖြစ်နေတယ်ဆိုတော့ဘယ်ပြောင်းတာလဲဗျာလို့မေးလိုက်တဲ့အခါကျတော့ဘူပါထူလန်းကိုတကုံမြောက်ပိုင်းဘူပါထူလန်းကိုပြောင်းနေတယ်အဲ့ဒါကျွန်တော်လာကြည့်တယ်ဘူပါထူလန်းလာကြည့်တော့ဒီမှာပြင်းလုံးစင်တော့အရှိသေးတာနဲ့ကျွန်တော်ဝင်မပြားပြီဘောခဏနားနေလိုက်နားနေရင်လည်းโอ้ทีนี้ก็ดานะตังค์ก็เสียงสกายก็เสียงรอเปียวะเฉ็ดเสียงตัวดีโหลาพี่รอที่เตียริวะนี่ปะไปแล้วไอ้เชิดตะกุมมาเว้ยชิดจ้องนี้สิไอ้มาเจอเราเนี่ยสะคันวินเนี่ยถูกป่ะวินนี้เนี่ยไม่สวยเดียวก็เลยตะคัดทับพี่หญ่นเนี่ยกูจะ